ချင်းပြည်နယ်နေနဲ့ကတော့ဒါအားလုံးပြီးတဲ့အတိုင်းပေါ့လေဟိုတိုင်းနဲ့ပြည်နယ်14ခုမှာတော့ကျွန်တော်တို့အလေလက်မှရှိရဲ့လူရဲ့အလေလက်မှရှိတာပေါ့တို့တော့ဥပဒေပြုတဲ့ဒီပမာဏပေါ့လေအမျိုးအစားတွေနဲ့အရေးတွေ့ကြည့်လိုက်ရင်တော့ကျွန်တော်တို့နံပါတ်1နဲ့3လောက်မှရှိတာပေါ့ဒါကြောင့်ကျွန်တော်တို့ဥပဒေပြုတဲ့လုပ်ငန်းစဉ်ကြတော့ကျွန်တော်တို့အထိုက်လက်အောင်မြင်တယ်လို့ဒါပြောလို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့လွတ်တော်စီတယောက်ဖြစ်တိုင်းတော့လွတ်တော်ဟိုစလေဒီလုံရမယ့်တာဝန်ရှိတာပေါ့အတိကတော့အဆူရီမင်းရမယ်မိခွန်းနေမင်းရတာပေါ့မြင်တဲ့အချိန်မှာလက်ရှိကျွန်တော်တို့ပထမအချိန်ကိုကြည့်တဲ့အချိန်မှာအဆူမိခွန်းမေးတာထက်တော့အဆူရီတင်တွင်းလာတော့ပူပြီးထျောက်တယ်လို့ဒီလိုပဲယူဆတာအဲဆိုတော့လွတ်တော်မှာအဆူတင်တွင်းလိုက်တော့အတီးပြုတ်လိုက်ရင်တော့ဒါဂတိကူတကူဖြစ်သွားတဲ့လေကျွန်တော်တို့ကလားအဆူတင်တွင်းတဲ့လို့ဒီလိုပဲယူဆတာပေါ့နော်မူပင်ထောင်ဆောက်ထားတဲ့စာတင်ကြောင်းတွေကိုတော်တော်များများကျွန်တော်တို့အစ်စ်ပြန်ဆောက်ပေးနိုင်ခဲ့ပါတယ်။အနည်းငယ်တော့ပဲကြံပါတယ်။အဲ့ဒီကြံတာကိုတော့အခုဆက်လက်အရွေးချေခံခဲ့တဲ့ပူဇလေတွေကဆက်လက်လုပ်ပေးစီလိုပါတယ်။နောက်ကျွန်တော်ကြံသွားတာကတော့ကျမ်းမာရေးကိုဒါတော်တော်လေးလုပ်ဖို့ကြံသေးတယ်လို့ကျွန်တော်ယူဆပါတယ်။ခေါင်းလောင်ဖိုးမြို့နယ်ရဲ့ဒါဇပကြီးတပွဲဖြစ်နေတဲ့ Running Chi Jae Yua Ouzu ဖန်တုံကျမ်းမာရေးဆေးပေးခံခုထိမဆောက်အပ်သေးပါဘူး။အဲ့ဒီမှာကျမ်းမာရေးဆရာမလည်းမရှိဘူး။အဲ့ဒီကိစ္စတွေနောင်တက်မဲ့အခုတက်အယူချေခံခဲ့တဲ့ကျွန်တော်တို့လာမဲ့လွတ်တော်တက်တန်းနေမှာတက်လာမဲ့အစိုးရအဖွဲ့တွေကလည်းဒါကျွန်တော်တို့ကဒီဖက်ဒရယ်ပြည်ထောင်စုကိုကျွန်တော်တို့အမှန်တကယ်မြန်ဆုံးအကောင့်ထက်ပေါ်နိုင်ဖို့လည်းဆက်ပြီးတော့မှကြိုးစားဖို့လိုတယ်လို့ဘ ਹੁ ချုပ်ကင်မှုကျွန်တော်တို့ထပ်ပြီးတော့မှဆွချဖို့လည်းလိုအပ်ပါသေးတယ်လို့ကျွန်တော်အနေနဲ့ဒါတုံ့တက်ရှုမြင်ပါတယ်။ဘာကြောင့်လဲဆိုတော့ပြည်နယ်တွေမှာကျွန်တော်တို့ကပြည်နယ်ရဲ့လုပ်ပိုင်ခွင့်တွေဒီနေ့မှာကိုကျမကိုပန်တိခွင့်လေးတွေကိုပိုင်ဦးချုပ်ခွင့်ကိုပိုင်ပြဌာန်းခွင့်ဆိုတာလေဒီကျွန်တော်ဖြစ်မနေကျွန်တော်တို့ဒါဟိုဒါဒီနေ့တိုင်းမှာကျွန်တော်တို့ဒါလုပ်ပိုင်ခွင့်လေးတွေထပ်ပြီးတော့မှကျွန်တော်တို့ဒါပြရဖို့ကျွန်တော်တို့ဒီမှာဖြစ်ပါတယ်ဒါကပညာရေးနဲ့လမ်းပတ်ဆက်တဲ့ယူကျွန်တော်ဒီနေ့အင်တာမတ်ကျင်းနာခဲ့တယ်ဒီကျင်းနာမှုမရှိတာနည်းနည်းလေးကျန်းမာရေးဌာနမှာနည်းနည်းအားနည်းတယ်ကျွန်တော်ဘိုင်းမော်စီယုံက25ကတိရဖို့ဆိုတော့လေဒါကျွန်တော်တို့ဘူဂျုစုံလာတော့ကျွန်တော်တင်ပြလို့ရတယ်အခု25ကတိကနေကျွန်တော်ဒီစီယုံကျဲဦးကြီးကိုကောင်းအောင်လဲကျွန်တော်တင်ပြတယ်ဒါမဲ့ဒါအခုတတိဘာမှဟိုလည်းမရှိဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီမန္တောင်တို့ဘာတော့ဆရာဝန်တွေလိုနေတယ်သူသူ့ရဲ့ဟိုပူစတင်အရာပေါ့ရှိရမယ်မရှိတာလေပေါ့နော်အဲ့ဒါလေးလဲကျွန်တော်တို့ဒါအဲ့ဒီပညာဟိုကျမ်းမာရေးပြမှာတော့ငါတော်မင်းတော့တွေ့တယ်။ဟုတ်ပါပထမအချိန်မှာကျွန်တော်တို့ဟိုအားမရတဲ့အပိုင်းတွေကဘာတွေရှိတလဲဆိုတော့ဒါပထမအချိန်မို့လို့ဒါအတွေ့အကြုံတွေ့ရတော့ဒါအားနည်းချက်တော့ရှိကောင်းရှိနိုင်တယ်။တူတော်လည်းပဲအဲ့ဒီတည်းမှာအတိအကျတော့ကျွန်တော်တို့ဒီကောမဒီဟိုပါလွတ်တော်ရဲ့နောက်တတော်တူဖြစ်တဲ့တော့ဟို oversight လုပ်တဲ့ဟာပေါ့စောင့်ကြည့်တဲ့အလုပ်ပါကျွန်တော်နည်းနည်းအားနည်းတယ်